အခြေခံဝိပဿနာရှိပွားနည်းအလုတ်တင်အမှတ်သုံးတရားတော်ဤတရားတော်ကြီးကိုမဟောကြသည်မနာကြကြသည်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချက်ဖြင့်ညီညာဖြားပြကရောလိုက်ကြပါအောင်စုနမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓတာဟောတယောနာတုပါကျေးဇူးတော်ရှင်အကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိပ်မှထားပြီးဟောကြားနာကြားမှဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလမဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြစ်ရပြရွတ်ပပူဇော်ပြီးတရားဝင်စားလိုက်ကြရအောင်ဒီကလေးတွေချထားမြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတပါးစိတ်မသွာပဲဆက်လက်နားယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ခန္ဓာဉာဏ်ရောက်နိဗ္ဗာန်ရောက်ကြောင်းဝိပဿနာတရားကြိုးစားမယုတ်ပွားများအထောက်ကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲအဲနိဗ္ဗာန်လို့ခြင်းလို့ဝိပဿနာတရားအထောက်ကြတဲ့နေရာမှာဝိပဿနာရှုတယ်ဆိုတာဘယ်မှာရှုရတာပါလဲခန္ဓာမှာရှုရဘမရှိရတယ်လေအဲ့တော့ခန္ဓာမှာရှိရတယ်ဆိုတော့မနေ့ကယောဂီတို့ကိုဘုန်းကြီးသည်ဝိပဿနာရှိတယ်ဆိုတာပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှိတာသည်ဝိပဿနာလို့ဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူအပ်တဲ့ဘုရားရဲ့အလိုတော်သိဖြစ်တော်မူတဲ့အတ္တကရာဆရာတီကာဆရာကြီးများရဲ့အဆိုအမိန်တိုင်းဝိတုဒ္ဓိမေမဟာတီကာမှာလာတာနဲ့အညီဘုန်းကြီးမင်းကမဟုတ်လားဟုတ်ကဲ့လားပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာဒါနှစ်ချက်နော်ဘာမေတာဖြင့်ဝိပဿနာရှုတယ်ဆိုတာမှန်ရှုရတာပါလေအဲခန္ဓာမှာရှိတာအဲ့တော့ခန္ဓာမှာရှိတယ်ဆိုပြန်တော့လေခန္ဓာကနှမျိုးရှိတယ်လို့မှတ်ရမယ်နော်ခန္ဓာဘယ်နှမျိုးပါလဲနှမျိုးအဲ့ဒီခန္ဓာနှမျိုးကဘာလဲဆိုရင်တိအထေခန္ဓာတိကဘာလဲနှစ်ကသဘောခန္ဓာတဲ့နှစ်ကဘာလဲခန္ဓာဘယ်နှမျိုးပါလဲဒီခန္ဓာနှမျိုးမှာဝိပဿနာရှုတဲ့ယောဂီတွေဘယ်ခန္ဓာရှုရမှာတုံးလို့မေးရင်
သဘောခန္ဓာကိုရှုရမှာဘယ်ခန္ဓာရှုရမလဲဒီသဘောခန္ဓာဆိုတာကတော့ခန္ဓာကိုယ်ရမှာအကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့ဖောက်ပြန်လာတဲ့သဘောတရားမှန်သမျှတို့သည်ဘာခန္ဓာလဲသဘောခန္ဓာဘာခန္ဓာလဲမြင်မှုကြားမှုနာမှုစားမှုတွေ့မှုတီးမှုထီးမှုခန္ဓာကိုယ်ရမှာပူမှုအေးမှုလှုပ်မှုငြိမ်မှုတောင်းမှုတင်းမှုအဲ့ဒီပေါ်လာတဲ့တရားမှန်သမျှတို့သည်ဘာခန္ဓာလဲဟိသဘောခန္ဓာဘာခန္ဓာလဲကောင်းပြီခန္ဓာကိုယ်ရမှာခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့စသည်အပြင်ဥတိန်ဥမချင်းကြီးချင်းငယ်အထယ်တရလုံးရတန်တန်ဒီခန္ဓာထဲမှာလည်းမရှိလားရှိလားအဲ့ဒါတွေကတော့ဘာခန္ဓာလဲအထယ်ခန္ဓာဘာခန္ဓာတော့ဘာဝိပဿနာရှုတဲ့ယောဂီကဘယ်ခန္ဓာရှုရမလဲဒါဖြင့်အထယ်ခန္ဓာကိုမရှုရဘူးဆိုတာတော့ပိုင်ပိုင်နိုင်နိုင်သဘောပေါက်ပြီနော်ကောင်းပြီဒါဖြင့်သဘောခန္ဓာကိုရှုတဲ့နေရာမှာလဲလက္ခဏာနှမျိုးရှိတယ်လို့မှတ်ပါလက္ခဏာဘယ်နှမျိုးပါလဲအဲ့ဒီလက္ခဏာနှမျိုးကဘာလဲလို့မေးရင်တိသဘာဝလက္ခဏာတိကဘာလဲနှစ်ကตามิญญะลักษณะนึกบาระดงลักษณะเป็นမျိုးပါလဲဘာမိတာဖြင့်သဘာဝလက္ခဏာဆိုတာကခန္ဓာရေလို့ရှိလာရင်တော့ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်ရမှာပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးမရှိလားရှိလားခန္ဓာရေလို့ရှိလာလို့ရှိရင်ပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောငြိမ်တဲ့သဘောတောင့်တဲ့သဘောတင်းတဲ့သဘောရားတဲ့သဘောကျင်တဲ့သဘောဆိုတာကတော့မပေါ်ပဲနေမှာလားပေါ်မှာလားဘာရှိလို့ပါလဲအဲ့တော့ခန္ဓာရှိတော့ပေါ်မှာပဲအဲ့တော့ပေါ်လာတဲ့ရားမှုအောက်မှုကျင်မှုကိုက်မှုဆိုတဲ့သဘောလေးကသဘာဝလက္ခဏာဘာလက္ခဏာလဲအဲ့တော့သဘာဝလက္ခဏာကိုမြင်လို့ရှိရင်ပူပူတယ်လို့သိနေရင်အေးအေးတယ်လို့သိရင်လှုပ်လှုပ်တယ်လို့သိရင်ညောင်းညောင်းတယ်လို့သိရင်ရားရားတယ်လို့သိနေရင်နဲ့အဲ့ဒါသဘာဝလက္ခဏာကိုသိတာဘာလို့သိတာလဲဒါသဘာဝလက္ခဏာပဲဟိုကလားတန်တန်လဲပေါ်တာပဲတရုတ်တန်တန်လဲပေါ်တာပဲမြန်မာမော်ရခိုင်ရှမ်းတို့ရဲ့တန်တန်မှာလဲပေါ်တာပဲအမေရိကန်ရုရှားဂျပန်ကြီးတွေရဲ့ခန္ဓာမှာလဲပေါ်တာပဲသူကဘာလက္ခဏာတော့တဘာဝလက္ခဏာဒီပြင်တဝခန္ဓာရှိတဲ့သဝိညာဏကလို့ဆိုအပ်တဲ့တတဝရရဲ့ခန္ဓာကိုယ်ရမှာဟိုတရိစ္ဆာန်လေးတွေရဲ့ခန္ဓာမှာလဲပူတယ်အေးတယ်လှုပ်တယ်ငြိမ်တယ်တောင့်တယ်တင်းတယ်နားတယ်ကျင်တယ်ဆိုတဲ့သဘောလေးတွေလည်းမပေါ်ဘူးလားဘာလက္ခဏာတော့တဘာဝလက္ခဏာအဲ့တော့တဘာဝလက္ခဏာကိုသိနေလို့ရှိရင်ဖြင့်တဲ့ရာရင်ရာမှန်သိအောင်ရင်အောင်မှန်သိကျင်ရင်ကျင်မှန်သိတာသည်ရရင်ရတယ်လို့တည်နေတာအောင်းရင်အောင်းတယ်လို့တည်နေတာဒီတဲ့ဒီသဘာဝလက္ခဏာကိုတည်နေတဲ့အတွက်ကြောင့်သမထာတဲ့ဘာရတုံလူကြမှတ်ပါဘာရတုံသမထာရရမှန်တည်တာဒီသမထာရှင်းရှင်းမှန်တည်တာဒီဒီပြီးတော့ဘုန်းကြီးတို့ရှုပွားနည်းလေးနဲ့ဒါဗုဒ္ဓရှင်တော်မြတ်အလိုတော်ကြရှုပွားနည်းတွေနဲ့တွဲစားပြီးတော့ဘုန်းကြီးသင်လိုက်မယ်လို့မှတ်ရမယ်နော်အဲ့တော့ရားတာအောင်းတာကျင်တာကြိုက်တာခဲတာလေးတွေကဘာလက္ခဏာလဲသဘာဝလက္ခဏာဒီအပိုက်ကလေးသင်ချမှတ်ထားရားတာအောင်းတာကျင်တာကြိုက်တာခဲတာလေးကဘာလက္ခဏာလဲဒါခန္ဓာရှိရင်ဖြစ်မှာပဲဟုတ်ပြီနော်သူကသဘာဝလက္ခဏာလေးတွေအဲ့တော့သဘာဝလက္ခဏာကိုတွေ့တယ်သိတယ်မှတ်မယ်ဆိုရင်သမထတော့ဖြစ်မယ်ဝိပဿနာတော့မဖြစ်ဘူးမှတ်မိပြီနော်ဒါဖြင့်ရာရမန်တိယုံအောက်အောက်မန်တိယုံကျင်ကျင်မန်တိယုံကတော့သမထဘာတော့ကောင်းပြီဒါဖြင့်လို့ရှိရင်နောက်တစ်ခုကတာမင်ညာလက္ခဏာဘာလက္ခဏာလဲတာမင်ညာလက္ခဏာဆိုတာအာလုံတို့နဲ့သက်ဆိုင်သောတရားအာလုံတို့နဲ့သက်ဆိုင်သောတရားဥမာယောဂီတို့ဘုန်းကြီးတို့မှာရှိတာကခန္ဓာဘယ်နှပါးတော့အဲ့အဲ့ဒီခန္ဓာ၅ပါးမှာရူပခန္ဓာဆိုတာလဲဖောက်ပြန်ပြီးတော့ပြည့်စည်တယ်ဝေဒနာခန္ဓာကခံစားပြီးတော့ပြည့်စည်တယ်သင်ညာခန္ဓာကမှန်တာပြီးတော့ပြည့်စည်တယ်သင်္ခါရခန္ဓာက
ပြုပြင်ဆက်စော်ပြီးတော့ပျက်စီးတယ်။ဝိညာဉ်နဲ့ခန္ဓာကသိပြီးတော့ပျက်စီးတယ်။ဒါဖြင့်ခန္ဓာ၅ပါးလုံးမှာဖြစ်ပြီးပျက်တယ်ဆိုတဲ့သဘောတရားတွေအလုံးစုံမပါဘူးလား။ဒါဖြင့်ဖြစ်ပျက်ကသံမြညာလက္ခဏာမှတ်ပါရဲ့ဖြစ်ပျက်ကဖြစ်ပြက်ကဟောသတ္တမညာလက္ခဏာဟုတ်ပြီနော်ပူတာအေးတာလွတ်တာညင်တာတောက်တာတင်တာကသဘာဝလက္ခဏာဖြစ်ပြီးပြက်တဲ့သဘောလေးကသာမညာလက္ခဏာလက္ခဏာဘယ်နှမျိုးပါလဲအဲ့ဒီနှမျိုးမှာသာမညာလက္ခဏာဆိုတဲ့ဖြစ်ပြက်ကိုမြင်မြင်ဝိပဿနာဉာဏ်ဖြစ်ပြက်ကိုမြင်တာဒီဘာဉာဏ်လဲသဘာဝလက္ခဏာကိုမြင်တာကသမထသဘာဝလက္ခဏာကိုမြင်တာကဟောသာမညလက္ခဏာကိုမြင်လိုက်တာကဝိမာဒနာကွက်ကွက်ပြပြခွဲထားပါပူပူမှအေးအေးမှလှုပ်လှုပ်မှသိတာကသမထအဲ့ဒီပူတဲ့တရားလေးအေးတဲ့တရားလေးလှုပ်တဲ့တရားလေးပေါ်ပြီးတော့ပြက်ကနေပြက်ကနေပြက်ပြက်သွားတာလေးကိုအော်မရှိပါလားမရှိပါလားမရှိတော့ပါလားလို့တွေးလိုက်တာကမှဘာတော့ဝိမာဒနာလက္ခဏာအပြင်ဖြစ်ပြက်ဒီဘာလက္ခဏာလဲသာမဉ္ဇလက္ခဏာဘာလက္ခဏာတော့ဒီဒါကြောင့်ပါဠိတော်ကဘာပြောတယ်လဲတေတုတေတံယဝဓမ္မနံသာမဉ္ဇလက္ခဏံအာရောပိတဝါလက္ခဏာရမဏိကဝတိနပောတာပညာတိရဏပရိညာနာမတဲ့ပါဠိတော်ကဒီလိုရှိတယ်နော်တေတံယဝဓမ္မနံတေတံယဝဓမ္မနံဆိုတာပေါ်လာတဲ့အလုံးစုံသောတရားတို့အပေါ်မှာပေါ့လေဘယ်ဓမ္မလေးပဲပေါ်လာပေါ်လာတဲ့တာမညာလက္ခဏာကတာမညာလက္ခဏာဆိုခဏကပြောခဲ့ပြီဘာတော့ဖြစ်ပြဲမှတ်မှတ်မှတ်ပါဘာတော့ဟဲ့ဒါဖြင့်ဖြစ်လဲဖြစ်တယ်ပြဲလဲပြဲအဲ့တော့ဖြစ်ပြီးပြက်သွားတဲ့သဘောတရားကလေးမှစက္ကနေပေါ်တာကဖြစ်တာအဲ့ဒါဘယ်လိုရှိတာကပြက်တာနော်ဘယ်ကောင်းပြီအဲ့တော့ဖြစ်တာလဲမြင်ပြီပြက်တာလဲမြင်ပြီဖြစ်ပြီးပြက်သွားတာကဘာလက္ခဏာတော့တာမညာလက္ခဏာသာမဉ္ဇလက္ခဏာမြန်မာလိုပြန်လိုက်တော့ဘာတော့ဖြည့်ပြက်ပြောပါလေတော့ဟောပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောညင်းတဲ့သဘောတောက်တဲ့သဘောပူလာတာလေးအောင့်လာတာလေးကျဉ်လာတာလေးနာလာတာလေးကဘာလက္ခဏာတော့သဘာဝလက္ခဏာဒါသေချာခွဲသေချာခွဲအခြေခံကြာကြာနာနာထက်ကတက်ကသင်ပေးနေတာဒီတရားရှေ့မတိုးနိုင်လို့လားမှတ်မိစေခြင်းလို့လားကဲယောဂရုကတရားသူတရားမြတ်ကြီးရှာပူတဲ့နေရာပုဂ္ဂိုလ်၄မျိုးတည်းကဘယ်ပုဂ္ဂိုလ်တည်းမှာပါတော့ကဲနေရပုဂ္ဂိုလ်ဆိုတာတရားကိုတစ်ချိန်နဲ့နားမလားအချိန်ချင်းလားကဲနားရတဲ့တရားကလည်းအချင်းလားအကျယ်လားဟဲ့ဒါတိချာမှတ်မိပြီနော်ဒါကြောင့်ယောဂရုကနေရပုဂ္ဂိုလ်ပကတိနာဝကတွေဖြစ်နေတဲ့အတွက်ထက်ကထက်ကပြောတယ်လို့မှန်တစ်ချိန်တကံနဲ့ပြောယုံနဲ့ယောဂရုရနိုင်ရလားအာဒါကြောင့်ကိုယ်အတိုင်းတာကိုသိပါကိုယ်အရေးအချင်းကိုကိုနားလဲပါကိုယ်အတိုင်းတာနဲ့ကိုယ်အရေးအချင်းကိုကိုနားမလဲကိုဟာဘာမှမကိုယ့်ကိုယ်ကိုမသိလို့ရှိရင်ကိုဟာဘဝအောက်ခြေလွတ်တဲ့တည်းပါသွားနိုင်ပြီးတကလအဓိကမပတိရူပကမရသေးတာကိုရတယ်ထင်အောက်ခြေလွတ်တတ်တယ်လို့မှန်ဒါကြောင့်ကိုယ်အရေးအချင်းနဲ့ကိုယ်အစဉ်အတန်ကိုနားလဲထားမှုအရေးကြီးတယ်နော်ကိုယ်အရင်ချင်းကိုယ်အစဉ်အတန်းကိုကိုနားလဲကိုအကိုတိမတာလဲအဲ့ဒီပုဂ္ဂိုလ်ကကြီးပွားတာဗျာကိုနေရမို့ကိုအတိုင်းတာမို့ကိုအရင်ချင်းကိုနားမလဲပဲနဲ့ယောဂရီဆွတ်ဆွတ်တက်သွားရင်အထက်ကကြလေပို၍နားလေအထက်ရောက်လို့အထက်ကကြလေပို၍နားလေတော်ကြပြီနော်ဆိုလိုတာကတော့ယောဂရီအသက်သိကြီးသွားတဲ့အခါကျတော့မှဟမ်ဒီကနေ့ကျမှအိယာပြကရောက်မှအာနမိတ်ဆိုကြီးတွေနေပြီးတော့အဲ့တမှာပြာယာပြာယာဝိပဿနာအားထုတ်ခြင်းတော့ရသေးလားအဲ့ဒါတေကံနေကြတော့ဆိုတော့ငယ်ရွယ်တူတဲ့စာရင်ကြီးတဲ့လူကငါတို့ကဂုံရှိတဲ့ဂုံမြင့်နယ်လို့ယူထားတဲ့ပုံကိုယ်လေးလीအဲ့တေကံနေတရားလက်လို့ငတ်တောင်ချုပ်ဖြစ်တဲ့အခါကျတော့ဘယ်သူကယ်နိုင်သေးတော့အဲ့အဲ့ဒါအမြင့်ကကြတာလို့ခေါ်တယ်ဗျာဘယ်ကကြတာတော့ဒါအမြင့်ကကြရင်ပုံနာတယ်နော်ဒါကိုယ့်အရေးချင်းကိုယ်သိဖို့မလိုဘူးလားဒါယောဂရကဘယ်ပုံကိုယ်နဲ့ပါတော့တာဝကဆိုဘာတာဝကတရားကိုဘယ်လိုနိုင်ရမလဲနားတဲ့တရားကအကျဉ်းလားအကျယ်လားတရားနိုင်အောင်နဲ့ပြီးတာကဟုတ်ရဲ့လားနားကတရားနာလို့ညံကတစ်ချိန်နဲ့လဲရမလားအချိန်ချင်းလားအဲဒါကြောင့်ဘုရားကကာယမိမံသမ္မတတပฏิဇာနာထပုဏ္ဏပုဏ္ဏ
กายตภาวะวิเศษวานะทุกขตันตังกฤตติปฏิฌานาตะปุณณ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 อภัมมาทัตตะปฏิฌานาตะความญาณปิสมะกว่าเด้บรรดาใครน่ะโหเอ๊ะถ้าจังโนเตยานาปิดาเว้ผิดนี่เปียไม่รู้บ่าวสุดော့สิ้นซาเปียพญาก็เลยเว้ยปฏิฌานาตะปุณณปุณณมิ้นโนโลญาณนี่ตึกก้าวเนี่ยเนาะปารมีศีลนี่เลยสุดော့ไม่ย่อตับกว่าเด้งาก็တော့เปลมมาขันธ์ญาณอัจฉิมจินญาณดีดาเด้ตัวใจล่ะพญาก็ดาวมาโยคีโขขันธ์ใหญ่ย่ออาชีพก็ไม่จริงหรอกล่ะจริงหรออะล่ะตีปี้ย่อจิตเสียไม่รู้สรพญาแท้ดาวมาตาดูๆอเผ่แท้ตาตะละจี้นี่ก็เลยโลกไม่ชุล่ะสิล่ะน้าไม่ยอมมาเนี่ยน้าไม่ยอมมาเนี่ยโยคีโยหิงอောင်เมียนดูได้หาอลุกูอาจารย์อยู่ด้ออောင်เมียนจ๋าเลยลูกตามันอลุช่องอောင်เมียนจ๋าจริงเว้ยเนาะการไตรตะเมตตาก็เนี่ยพญาผิดเลยสรแล้วอลุลุลุเข้าไปเนาะအာဥပဒိတကနေဒီမှာအရှင်သာရိပုတ္တရာလက်ရာယံပညာယာဣတတဲ့ဘောယယ ahanan ဖြစ်တယ်ဆိုတာလဲစူတောင်းတယ်လားအလုံးလုံးလို့လားဟဲ့ယောဂီတို့လဲသောရပန်ပြီးခြင်းရင်အလုံးလုံးရမယ်တို့ကြပြီနော်ဘာအလုံးလဲမေးရင်ခန္ဓာညာရောက်တဲ့အလုံးဘာလုံးပါလဲကဲအဲ့ဒီအလုံးကိုလွတ်လိုက်တော့တေတံယေဝဓမ္မနံအဲ့တော့ပေါ်လာတဲ့ဓမ္မမန္တမြတ်ရဲ့သာမညလက္ခဏာသမညာလက္ခဏာဆိုဖြစ်ပျက်ကိုမြင်ရမယ်လို့ပြောတာဘာကိုမြင်ရမလဲလဲကဲဖြစ်ပျက်ကိုမြင်ရမယ်ဆိုတော့ယောဂရုပ်ဘုန်းကြီးသင်ထားပါတယ်ဝိပဿနာရှုတဲ့နေရာမှာကမ္မထံဘယ်နှမျိုးလဲနှမျိုးနှမျိုးကတက်ကပါလဲမူလကမ္မထံတက်ကပါလဲရောနှစ်ကญาရုကမ္မထံကမ္မထံဘယ်နှမျိုးတော့ကဲမူလကမ္မထံဆိုတာကဝင်လေထွက်လေပေါ့ဟုတ်လားအဲ့တော့လေဆိုတာလဲဘာတရားလဲနာတိပြကဘာတရားကဲရှူလိုက်တဲ့အခါမှာလေးလေးကနာတိပြတဲ့တိုးပြီးတော့မဝင်လာဘူးလားမှန်ပါဗျာဒါပြင်ဒီဝင်လေးလေးကအချိန်တိုင်းဘာဖြစ်မှာတော့အချိန်တိုင်းဘာဖြစ်မှာတော့မှန်ပါဗျာဒါပြင်ပြတ်မှာတည်ကြတဲ့တရားဆိုတော့ဒီဝင်လေးလေးကမြဲတဲ့တရားလားမမြဲတဲ့တရားလားမှန်ပါဗျာဟာဒါပြင်ဝင်လေးလေးကအချိန်တိုင်းဖြစ်ပြီးပြတ်မှာတည်ကြလို့မြဲတဲ့တရားလားမမြဲတဲ့တရားလားကဲမမြဲတာကိုစားလို့သုံးလိုက်စမ်းဗျာအနေစာစားလို့သုံးလိုက်ပေါင်းဗျာဒါနဲ့ရတာလေးပေါ်လိုက်အချိန်တန်ဘာဖြစ်မှာတော့ဒါနဲ့ तू အမြဲတဲ့တရားလားမမြဲတဲ့တရားလားဟာမမြဲတဲ့တရားမဟုတ်ဘာလို့လဲနေစာဘလို့တဲ့တော့ဒါပြင်ယောဂလူဘုရားရှင်ကိုတော်မြတ်ကြီးကလည်းဟောတယ်လေတေတေကြကြဣဒ္ဓဘိက္ခဝေအရိယသာဝကောဝေဒနာယပိစိတ်တမိန်ပိရူပတမိန်ပိအနိစ္စနုပတိအနိစ္စသင်္ကြီအနိစ္စပရိတံဝေတိတတ္တံတမိတံအဘောကိဉ္စံစေတ္တတာဒီမုစ္စမာနောပညာယပရိယောဂဟမာနောသောအာတဝနံခယအနာတဝံစေတ္တဝိမုတ်တိပညာဝိမုတ်တိဒိဋ္ဌိဝဓမ္မေပဝတ္တိကထမြန်မာလို့ပြောမယ်ဣဒ္ဓဘိက္ခုအရိယသာဝကောဆရာကောင်းတပည့်ရဲ့ဆရာကောင်းတမားကောင်းတို့ရဲ့တပည့်မှန်လို့ရှိရင်တဲ့ဘယ်ရုပ်ဘယ်ဝေဒနာဘယ်စိတ်ကလေးပဲပေါ်လာပေါ်လာတဲ့ပေါ်လာတဲ့စိတ်ရုပ်ဝေဒနာကလေးအပေါ်၌တဲ့ဘယ်စိတ်ဘယ်ရုပ်ဘယ်ဝေဒနာပေါ်ပေါ်နော်အဲ့ဒါပေါ်လာတဲ့ဓမ္မကလေးအပေါ်၌တဲ့အနိစ္စနုပ္ပတိအနိစ္စသိဉ္ဇီအနိစ္စပဋိသဝေတိအရင်ဆုံးပေါ်လာတဲ့တရားကိုအနိစ္စလို့မှတ်လိုက်ပါဗါရလည်းဘာဖြင့်ဘုရားကဆက်ပြီးမသိမှာဆိုလို့အနိစ္စလို့မှတ်အနိစ္စလို့သိအနိစ္စလို့ရှုတို့ကြရလားဒါကြအနိစ္စလို့ရှုအနိစ္စလို့မှတ်အနိစ္စလို့သိဒါဖြင့်ဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတာဒီပါတော့အနိစ္စဖက်ကနေရလာရင်ကောလှုပ်ကနေပေါ်သွားရင်ကောရှင်ကနေပေါ်လာရင်ကောရှင်ကနေပုံလာရင်ကောဟိုအနိစ္စနော်ရှူလိုက်တဲ့အချိန်တိုးနေတဲ့သဘောလေးပေါ်လာတာကောတန်တရားမဝင်တဲ့ယောဂတို့ဘယ်ဓမ္မလေးပေါ်လာပေါ်လာမြင်စိတ်ကလေးပေါ်ရင်ကောရှားစိတ်ကလေးပေါ်ရင်ကောဝမ်းတာတဲ့သဘောလေးပေါ်ရင်ကောဝမ်းနေတဲ့သဘောလေးပေါ်ရင်ကောဘယ်ရုပ်ဘယ်ဝေဒနာဘယ်စိတ်ပဲပေါ်လာတဲ့ဓမ္မမှန်သမျှသိချာမှတ်နော်။ဘာဖြစ်လို့သူ့ကိုအနိစ္စလို့ပြောတာတုံးလို့မေးရင်ဖြစ်ပြီးပြတ်မှသိချာလို့ပြောပြောပါလေတော့။ဒါယောဂီအတင်းများအထူးကိစ္စိုက်ပေးပါ။ဘာကြောင့်အနိစ္စလို့ပြောတာလဲ။ဟုတ်တယ်။ဖြစ်ပြီးပြတ်မှသိချာလို့။ကောင်းပြီ။ဖြစ်ပြီးပြတ်မှသိချာလို့မပြတ်ခင်ကိုကအနိစ္စဒီသကလုံးလေးမှတ်ထား။မပြတ်ခင်ကိုကဒါကျေးဇူးရှင်မဟုတ်ကောစတော်ပြားကြီးကကြာကြာနန္နတေတေချာချာဂဂနန္နဘုန်းကြီးတို့ရှင်ခေမကဥပမာပြမှာအနိစ္စနဲ့အနိစ္စလက္ခဏာဆိုတော့မှ
เอ๊ะ2ရက်သက်ไก่งาหูตอตักกายาทิฏฐิဖြုတ်ရံเนี่ยအနေစာနဲ့အနေစာလက္ခဏာညံဆိုတဲ့တရားကိုကြကြနနအလုတ်တွေအလုတ်ပင်းနဲ့တကွာဟောပေါ်ညွန်ပြဆုံးမကလို့ဟေးဘုန်းကြီးတို့ကပြန်ပြီးကျေးဇူးဆက်ခွင့်ရတယ်လို့မှတ်ရမယ်နော်အဲ့ဒါဘုန်းကြီးတို့25/60 26/60ရဆွဲကတော့ဟုတ်လားအဲ့ဒီမှာဘုန်းကြီးတို့ရှင်ခေမကဥပမာပြန်အဲ့ဒါတေးသေးချာချာဟောခဲ့ပါတယ်25/60 26/60ကဲကောင်းပြီအဲ့ဒါအရင်မှာဗေဒမာလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တယ်များနေစာလားအနေစာလားဟဲ့ဘာဖြစ်လို့အနေစာလို့ပြောတာလဲမဝါလိုက်နဲ့မဝါလိုက်နဲ့ပြီးပြီးပြင်းပြင်းဖြေရတာအောင်လို့နော်ဟောနောက်ကယောဂီတွေပြောလိုက်စမ်းမအောင်ဘာလို့အနေစာလို့ပြောတာလဲအားလုံးတခါကြီးမှတ်ထားနော်မပြက်ခင်ကအနေစာမပြက်ခင်ကဘာဖြစ်လို့အနေစာလို့ပြောတာလဲပဲပြတ်မှအနေဆာလားပေါ်လာကြတဲ့ကူကအနေဆာလားမှတ်မိနော်ဒါပြန်စက္ကနဲပေါ်လာရင်လှုပ်ကနဲပေါ်လာရင်မှတ်မိပြီနော်ဒါပြန်အဲ့ဒီပေါ်လာတဲ့တရားလေးကအနေဆာအနေဆာဆိုရင်သူ့ပြက်သဘောကတော့ဖြစ်ပြီးမတိကြဘူးလားဒါပြန်ရှူတဲ့အချိန်မှာမတိုးလားတိုးသလားအဲတိုးတာလေးကနေဆာလားအနေဆာလားအချိန်တိုင်းရင်ဘာဖြစ်မှာလဲအချိန်တိုင်းရင်ဟုတ်လားအချိန်တော့ဝင်လေလေကုံသွားရရှိသေးရဲ့လားဘာဖြစ်သွားတော့ဟာပြက်သွားတာဘယ်သူရဲ့တဘောလဲဟုတ်တယ်ဟုတ်တယ်ဘယ်သူရဲ့တဘောလဲသူပြောတာပဲကျွန်တော်ဟာတဲ့ဖြစ်ပြီးရင်ဒါမင်းဝင်လေလေကုံသွားရသူရှိသေးရဲ့လားဘာဖြစ်သွားတော့ဟာပြက်သွားတာဘယ်သူရဲ့တဘောလဲဟဲ့ပေါ်လာတာကအနေစာအဲ့တော့ပြက်သွားတာကဘယ်သူရဲ့တဘောလဲတဘောဆိုတာကလက္ခဏာသဘောဆိုတာကအန္တရာယ်ပေါ်လာတာကအနေစာမရှိတာကလက္ခဏာဟောပြက်သွားတာလက္ခဏာပဲအဲ့ဒါလေးကိုအော်မရှိတော့ပါလားလို့တိလိုက်တာကဉာဏ်တိလိုက်တာကအဲ့ဒါဘာဉာဏ်လဲနေစာလက္ခဏာဉာဏ်ပြန်ပြောအောင်ဘာဉာဏ်လဲဒါမင်းတိုးတာလဲတိတယ်မရှိတာလဲတိရင်ယောဂီတို့ဘာဉာဏ်ရတော့ဒါမင်းဝင်လေလေးကုံသွားရင်ပြီးရောလာထွက်လေအစားထိုးရလားအဲ့ထွက်လေလေးကလည်းအချိန်တိုင်းရင်ဘာဖြစ်မှာတော့ဒါပြတ်မှာတေချာလို့ထွက်လေလေးတိုးထွက်လာကြတဲ့ကွာနေစာလားအနေစာလားဟဲ့အနေစာလို့မှတ်နော်အနေစာလို့သိနော်အနေစာလို့ရှုပေးနော်အဲ့ဒါမျိုးပေါ်လာတာကအနေစာထွက်လေလေးကုံသွားတော့တိုးထွက်တဲ့ဘောလေးရှိသေးလားမရှိတာကမရှိတာကဘယ်သူရဲ့လက္ခဏာတော့လက္ခဏာဆိုတာမြန်မာလိုပြောရင်သဘောမြန်မာလိုပြောရင်ဘာကိုခန္ဓာညာရောင်းနဲ့ပြောရင်ပြက်သွားတာပဲခန္ဓာညာရောင်းနဲ့ပြောရင်ပြက်သွားတာမရှိတာဟုတ်ရဲ့လားငကိုယ်တည်းကမရှိတာလားရှိရမှာမရှိတာလားဟုတ်တယ်လေတိုးထွက်နေတုန်းကတိုးထွက်တဲ့သဘောလေးမရှိဘူးလားထွက်လေလေကုံသွားရောရှိသေးရဲ့လားငကိုယ်တည်းကမရှိတာလားရှိရမှာမရှိတာလားခိုင်သိကျင်ဘယ်လိုလုပ်မလဲဟာဒါပဲယောဂလူသိကျင်ဘာလို့ကြည့်ရမလို့နာဘုရားဟောဒေသနာပဲဗျာအေးဟီလာလဲပါပတ်တာရှုလဲပါတဲ့စောင့်ကြည့်လဲပါတဲ့ဒါပြောတာပဲဗျာဒါဖြင့်ကျွန်တော်ဝင်လေလေးဟာလဲပဲကျွန်တော်ဝင်လေလေးဟာလဲဖြစ်ဖြစ်ပြက်ပါတယ်ဗျာကျွန်တော်ထွက်လေလေးဟာလဲဖြစ်ဖြစ်ပြက်ပါတယ်ဗျာလို့ဘယ်သူကပြောနေတာတော့ခန္ဓာဘယ်သူကပြောနေတာတော့အဲ့ဒါခန္ဓာကပြောတာကျွန်တော်ကဖြစ်ဖြစ်ပြက်ပါတယ်ဗျာလို့ခန္ဓာကပြောတာကိုသိကြည့်ရင်တို့ကဘာလို့ကြည့်ရမလဲအဲစောင့်ကြည့်လိုက်တဲ့အခါကျတော့အေးကြီးလာလဲပါတတ်တာရှုလဲပါကျွန်တော်ကိုရှုလဲပါလို့ဘယ်သူကခေါ်နာတော့ဟာဒီခန္ဓာကမခေါ်ဘူးလားခေါ်တော့သူခေါ်တဲ့အခါကိုတန်ဒိဋ္ဌိကောတန်မှန်ပဋိတ္တဘောတန်မှန်ကိုယ်တိုင်ပဋိတ္တဘောမြင်အောင်ကြည့်ကိုယ်တိုင်သွားကြည့်လိုက်ရှင်းလိုက်ပြီနော်ရှင်းလိုက်တဲ့အခါကျတော့တိုးတာလဲဒီမရှိတာလဲဒီတိုးနေတော့အတိုးတဲ့ဘောလေးမရှိဘူးလားဝင်လေလေးကုံသွားတော့ရှိသေးလားနကိုယ်တည်းကမရှိတာလားရှိရမှမရှိတာလားဒါဖြင့်တိုးတာတုံမှန်သိရင်ယောဂီဘာကိုသိတာလဲအဲအဖြစ်ကိုသိတာဝါတနည်းရှိတာကိုသိတာဝင်လေလေကုံသွားလို့ရှိသေးလားအမရှိဘူးလို့သိရင်ဘာကိုသိတာလဲဟာဒါဖြင့်နကိုယ်တည်းကမရှိတာလားရှိရမှမရှိတာလားရှိရမှမရှိတာကိုတွေ့တာဒီဘာညာလဲဝိမာဒနာညာမှတ်ပါမှတ်ပါရှိရမှမရှိတာတွေ့တာဒီဘာညာတော့ဝိပဿနာအစဘယ်ကတော့အာနာမနာစ
ตาก็ได้ก็ตีนนี่เลยมาป่ะเนี่ยก็อสบ่าวมาหนองดีจ้ะหาดินาติยะอานาปานะหานี่ย่อไปรู้ตีนปะได้เสียอปอมามุติพี่รอตมถะวิปัสสนาปွဲปะได้เลยมาป่ะตีนปะได้เสียก็ตมถะหลอกปะเองตมถะเนี่ยดีกว่ามาเว้ยตีนปะได้เสียก็วิปัสสนาย่ออ่องปะနိုင်เนาะวิปัสสนาที่ญาณย่องနိုင်เดะโลส่งปะป่ะวินเลติยုံถั่วเลติยုံโตราติยုံถัตตาติยုံก็တော့ตมถะเว้ยตมถะมั้ยเนาะ ဝင်လေလေးပြတ်သွားတာထွက်လေလေးပြတ်သွားတဲ့အတူကိုမြင်လိုက်မှသာလျင်ပါတော့ရှင်းမလားဒါဖြင့်အချိန်ကုန်မဲ့ကုန်ရင်ရောပြီလို့ရယ်တမထနဲ့အချိန်မကုန်မဲ့နဲ့ဝိပဿနာတိရောက်အောင်တွားဖို့တော့မကောင်းတာကောင်းလားဘယ်ကိုကဟိုချမ်းဒီချမ်းချမ်းတိုင်းရင်တော့မပြောတတ်ဘူးခန္ဓာကတော့ဘယ်ဓမ္မပေါ်ပေါ်ဖြစ်ပြီးတာနဲ့ဒါကိုယ့်ရဲ့နားလည်းမှုအပေါ်နဲ့ကိုယ့်ရဲ့ကြည်တတ်မှုအပေါ်မှာပ
လက္ခဏာသိလိုက်တာကဘာညာလဲဒါကမူလကမ္မထံအပေါ်မှာအိဋ္ဌလက္ခဏာညာလေးပေါ်တာဒါကအဲ့လိုသိုးတာလေးသိလိုက်မရှိတာလေးသိလိုက်သိနေရင်ကနေတော့တနည်းကလှုပ်ကနေပေါ်လာရင်အဲ့ဒါဘာကမ္မထံလဲဈာတို့ကမ္မထံမှတ်ပါမှတ်ပါဘာကမ္မထံတော့ပထမတော့ယောဂီတို့ယောဂီတွေကနာတိပြတိုးတာလေးသိလိုက်မရှိတာလေးသိလိုက်တိုးတတ်တာလေးသိလိုက်မရှိတာလေးသိလိုက်စောင့်ကြည့်တော့အတားလေးကရောင်းကြိုက်နေရတာလည်းမဟုတ်အတင်းအဓမ္မကြီးလုံနေရတာမဟုတ်ပြင်းပြင်းထန်ထန်ကြီးရှူဆိုင်နေရလည်းမဟုတ်အောင့်ထားရတာလည်းမဟုတ်ဘူးတိုးတိုးလေးရှူရတာလည်းမဟုတ်အရှိကြီးလှုပ်ရှူနေရတာလည်းမဟုတ်ဘူးအဲ့ဒါတွေဘာမှမဟုတ်ဘူးအဲ့ဒါတွေကလုံရင်မကြအောင်လုံရင်ကြတာကဘာလို့ဆိုတော့ပေါ်တာလေးနဲ့ပြက်တာလေးပြီးဖို့ပဲတိုးတာလေးပြီးဖို့ရဲ့ပြက်သွားတာလေးပြီးဖို့ရဲ့ဒါဖြင့်ယောဂီတို့ပြင်းပြင်းရှူလဲတိုးမှာပဲမှန်မှန်ရှူလဲရှည်ရှည်ရှူလဲတိုးတိုးရှူလဲအဓိကတော့တိုးတာသိဖို့အရေးကြီးတော့မယ်အဲ့တော့ကိုကတမန်တကာကြီးလုံးမနေနဲ့တဘာဝအတိုင်းတာကွာနော်အဲ့တော့မှန်မှန်လေးရှူမပင်မန်းစိန်နဲ့ပင်မင်းပန်းပန်းဘယုတ်ဒုက္ခရင်နှန်းမှာရောက်လို့စွတ်တက်ပြီးတကလာအမြုပ်တွေထွက်လာမယ်ဆိုရင်ဣန္ဒြေသိက္ခာမဲလောက်တဲ့အလုပ်တော့ဖခင်ကမခိုင်းရုံအမှန်ပဲဗျဖခင်ဘယ်တော့မှမခိုင်းဘူးကလာဒီအင်ဒီတွေမက်နေမဲ့တက်သွားမဲ့ဂိဂဂိဂိနဲ့ညီနေအောင်လို့မျိုးတို့အကျော်ချင်းကြီးကတ်ကုန်မဲ့ဆိုလို့ရှိရင်ဘယ်ဖရာရဲ့ဝိပဿနာတရားတော့လူတန်းကဲ့ရဲ့ဆရာတွေဖြစ်ကုန်မှာပေါ့ဗျာတို့ဖရာအဲ့လိုခိုင်းမခိုင်းဘူးအဲဘုရားလက်ထက်ကလည်းဘုရားရှိကိုတော်မြတ်ကြီးရဲ့အလိုတော်ချအတိုင်းကျင့်လို့တက်သွားတယ်ယူသွားတယ်ပြူးသွားတယ်ဆိုတာရှိကုန်မရှိဘူးတော့ကြပြီနော်အဲ့ဒါယောဂရုံရဲ့တရားအတုံးမှမျိုးလုံးကြီးပြူးသွားတယ်နဲ့အကျော်တွေကတ်ကုန်ရတာနဲ့ငါးစားတွေအားအမြုပ်တွေထွက်ရတာနဲ့နှက်ချီးတွေထွက်ရတာနဲ့ဟလာဂေဂေဂေဖြစ်နေရတာနဲ့အဲအဲ့ဓာတွေကဘာကြောင့်ဖြစ်တာလဲလို့မေးရင်ဖယားရှိအလိုတော်ကြအတိုင်းမလုပ်ပဲနဲ့အတ္တနောမတိနဲ့ကြံဖန်ထားတဲ့သူများပါးစပ်လမ်းဆုံးနေလို့သာမှန်ရှင်းမလားဘယ်တော့မှမတော်မတရားအတ္တမကြီးသွားမလုပ်လိုက်နဲ့မှန်မှန်လေးရှုမှန်မှန်လေးရှာဟာတခါတည်းကြတော့လေယောဂီတို့တရားလေးတန်နေနဲ့ငိုင်းကြီးတဲ့သဘောလေးတွေပြက်လက်တဲ့သဘောလေးတွေမရှုလားရှိတယ်လားအဲအဲ့ဒီအချိန်ကျတော့မြတ်စွာဘုရားကဓာတာကလတ်သားလေးတွေလို့ကြားလာအောင်နဲ့ဌိနမိတ်တာပေါ့ဗျာဌိနမိတ်တာဆိုစိတ်ဤထိုင်မှန်းခြင်းယုတ်ဤထိုင်မှန်းခြင်းစိတ်တွေယုတ်တွေထိုင်တိုင်းမှန်းမှန်းသွေးသွေးဝေဝေလေးလေးလန်လန်ဒါပြောတာနော်အဲ့တော့ထိုင်မှန်းသွေးဝေလေးလန်နေတဲ့အချိန်ကြာလို့ရှိရင်တော့တဲ့ပြက်လွတ်နေတဲ့စိတ်ကလေးစူးစိမိအောင်ဟုတ်လားကျဲတောက်နေတဲ့သမာဓိတွေပြန်လဲအားကောင်းလာအောင်ထိုင်တိုင်းမှန်းမှန်းဖြစ်နေတဲ့ဓာတာကလတ်သားတွေလို့ကြားလာအောင်အဲ့လိုလေးဖြစ်နေရင်တော့ပြင်းပြင်းကလေး3ချက်4ချက်5ချက်10ချက်15ချက်လောက်တော့ရှူချက်ရှူချက်နဲ့ပြင်းပြင်းလေးတော့ရှူပေးလိုက်ပေါ့တဲ့မရှူနဲ့လို့ပြောတာမဟုတ်ဘူးနော်ပြင်းပြင်းလေးကဘယ်အချိန်ရှူရမှာလို့မေးတဲ့အခါငိုင်ကြီးတဲ့အချိန်ရယ်ပြဲလွဲ့တဲ့အချိန်ရယ်စိတ်တွေရုပ်တွေထိုင်တိုင်းမိုင်းမိုင်းဖြစ်နေတဲ့အချိန်ရယ်အဲ့ဒီအချိန်ဆိုပြင်းပြင်းလေးရှူလိုက်ဟုတ်ပြီနော်တနားကြီးလုံးကြီးရှူရတာဟုတ်ရဲ့လားထိုင်နိုင်ထိုင်နိုင်ဒီလိုပြင်းပြင်းကြီးစရှူရမယ်လို့ဟုတ်ရဲ့လားဖယားမဟုတ်ဘူးဗျဖယားဟောတာကထိုင်မိုင်းတဲ့အချိန်ပြန်လည်တဲ့အချိန်ငိုင်ကြီးတဲ့အချိန်အဲ့ဒီအချိန်ဆိုရင်တော့ပြင်းပြင်းကလေးရှူလိုက်ပါတဲ့အရှင်မမောက္ကလံကိုအကြောင်းပြုပြီးဟောထားတဲ့တရားလို့မှတ်ရမယ်နော်ဒါကောင်းပြီအဲ့တော့တရားလေးတန်နေငါနာတိပြတိုးတာလေးတည်လိုက်မရှိတာလေးတည်လိုက်တည်နေငါဟောခန္ဓာကိုယ်တည်းမှာတမယကလှုပ်ကနေပေါ်သွားရင်အဲ့ဒါဘာကမ္မတန်လဲဈာတို့ကမ္မတန်ပြန်ပြောဘာကမ္မတန်တော့ဘာဖြစ်လို့သူ့ဈာတို့ကမ္မဋ္ဌာန်းလို့ပြောတာလို့လို့မေးရင်အကြောင်းတိုက်ဆိုင်မှာပေါ်လာလို့ဘာလို့လဲသူကအမြဲတမ်းပေါ်နေတာဟုတ်ရဲ့လားသူအမြဲတမ်းပေါ်တာမဟုတ်ဘူးလေဟောအမြဲတမ်းရှိနေတာကတော့ဝင်လေနဲ့ထွက်လေ
แต่ตัวเราอเมริกันชินิโลมูลากรรมฐานขานาก็ระกปูได้ตบลุเตตบจินได้ตบนาได้ตบเห็นนะไอ้นี่ผอกเปลี่ยนได้ตบนี่ดิก็တော့อาจารย์ไต่ใส่มาปอลาลุบากรรมฐานแหละจารุกรรมฐานอเมริกันชินิโลมูลากรรมฐานอาจารย์ไต่ใส่มาปอลาลุจารุกรรมฐานกรรมฐานเป็นเหมียวတော့ตบปอกไปเนาะครับเนี่ยกรรมฐานสอนแล้วบางทีชิงกันอยู่บาระกรรมฐานะมูลกรรมฐานะเห็นล่ะมูลဆိုတာကအခြေခံအရင်းမြစ်ပေါ့ကမ္မဆိုတာကတော့အလုကမ္မဆိုပါလေဘာအလုလဲမေးတော့ဝိပဿနာအလုဘာအလုလဲဟောဝိပဿနာအလုဌာနဆိုတာကတိယာနေယာဒါကိုမြန်မာလိုမူလကမ္မဌာနမူလကမ္မထံကိုမြန်မာလိုချောချောလေးပြန်ရလို့ရှိရင်ဝိပဿနာစတဲ့အာထုံမီယောဂီများဤအခြေခံအကျဆုံးသောနေယာကိုမူလကမ္မထံလို့ခေါ်ပါတယ်ဘာကြိုင်လားဝိပဿနာစတဲ့အာထုတ်ချာမိယောဂီသူတော်ဆင်များဤအခြေခံအကျဆုံးသောနေရာကိုဘာလို့ခေါ်လဲမူလကမ္မထံလို့ခေါ်ပါတယ်အဲ့တော့အခြေခံအကျဆုံးသောနေရာကဘယ်နေရာလဲလို့မေးရင်နာတိပြာအာနာပါနာဝင်လေထွက်လေဒါသာပြလိုက်တော့ရှင်းပြီနော်ခါဒီဘက်ကနာတိပြာမူလကမ္မထံအာနာပါနာကနေတော့မှအလေးချင်းလေးရလာပြီဆိုရင်ဉာဏ်ကလေးနိုင်နေတဲ့ဆိုရင်ခန္ဓာကိုယ်ကလှုပ်ကနဲ့ပေါ်လာရင်လည်းတခြားလားဖောက်ပြန်လာလားအဲ့ဒီဖောက်ပြန်လာတဲ့တရားလေးကအမြဲတမ်းရှိတယ်လားအကြောင်းတိုက်ဆိုင်မှလားအကြောင်းတိုက်ဆိုင်မှပေါ်လာတဲ့တရားလေးကလည်းတည်နေမှလားအချိန်တန်ပြတ်မှလားဟာဟုတ်တယ်မဟုတ်ဘူးသိကြမှလို့ကြည့်ရမယ်စောင့်ကြည့်လိုက်တော့လှုပ်ကနဲ့ပေါ်တာကဖောက်ပြန်လာအချိန်တန်သူဘာဖြစ်မှတော့အချိန်တန်ဘာဖြစ်မှတော့ဖြစ်ပြီးပြက်မှာမတည်ကြဘူးလားဖြစ်လာတာကိုကပြက်ဖို့ဘယ်လိုဖြစ်ဖြစ်လာတာကိုကရာလာတာကိုကကျင်းလာတာကိုကနာလာတာကိုကဦးလာတာကိုကမှတ်မိပြီနော်ဘယ်ဓမ္မလေးပေါ်လာပေါ်လာဘာလို့ပုတ်ပေါ်တာတော့ဖြစ်မွေးတာမှန်တယ်မြတ်ဘာလို့ပုတ်တော့ဒါပဲရောက်ကလို့တက်တာမှန်တယ်မြတ်ဟောင်းဖို့ပဲတက်တာမှန်တယ်မြတ်မြင့်နာမန္တမယာနိုင်မို့ပဲအချိန်တန်ဒါလည်းသွားမှာပဲဘလောက်ပဲမြင့်မြင့်နောက်ဆုံးတော့ကောင်းကြီးဘွားအောင်ပဲသဘောကျရဲ့လားအေးဒါကြောင့်လို့ယောဂီတို့ဘယ်ဟာကမှအတိတကျမြင့်မြတ်တယ်မြဲနေတယ်တည်တတ်နေတယ်လို့များရှိရဲ့လားကဲဒါကြောင့်မလို့ယောဂီတို့လှုပ်ကနဲပေါ်လာတာလေးကအချိန်တန်ဖြစ်ပြီးပြက်မှသေးကြလို့သူဒီပါတော့အနေစာမှတ်ပါသူဒီပါတော့ဒါပေမဲ့ဖက်ကနဲရားလာတာလေးကလည်းကျင်လာတာလေးကလည်းအဲအဲ့ဒါလေးကလှုပ်ကနဲပေါ်ကြတယ်ရှိသေးလားဘာဖြစ်သွားတာတော့ဘာဖြစ်သွားတာတော့ပြက်သွားတာဘာလို့ရဲ့သဘောလဲအဲ့တော့သဘောဆိုတာဘာတော့လက္ခဏာသဘောဆိုတာမာတော့အဲ့ဒါလို့မရှိတော့ပါလားလို့ပြေးလိုက်တာကညံပြေးလိုက်တာကဟဲ့ဘာညံလဲဟဲ့ဒါပြန်အနိစ္စလက္ခဏာညံဆိုတာလက္ခဏာညံအတိရောက်တယ်ဆိုတာကဖြစ်ပြက်မြင်မှအဲ့ဒါကိုယောဂတို့ရေလက္ခဏာနဲ့ပြောရင်တာမင်ညာလက္ခဏာဒါကြောင့်ပါဠိတော်ပြောတယ်လေတာမညလက္ခဏံအာရောပိတဝါအာရောပိတဝါဆိုအာယုံပြုသည်ရှိလေလို့တို့ပြောတာဗျာမြမလိုချောချောလေးပြန်ရင်ဖြစ်ပြက်ကိုမြင်သည်ဖြစ်၍ဒီလိုပဲပါတာပြန်ရမှာရှင်းမလားအဲ့တော့စက္ကနဲ့လည်းသိတယ်မရှိတာလည်းသိတယ်လှုပ်ကနဲ့လည်းသိတယ်မရှိတာလည်းသိတယ်ဒီလိုသိရမယ်လို့ပြောတာရှင်းပြီနော်ဒါဖြင့်လှုပ်ကနဲ့ပေါ်တာကအနေစာမရှိတာကလက္ခဏာသိလိုက်တာကညံပေါင်းလိုက်စမအောင်အနေစာလက္ခဏာညံလုတ်ကနေပေါ်တော့ကလုတ်တဲ့ဘောလေးမရှိဘူးလားဟမ်စောင့်ကြည့်လိုက်တော့လုတ်ကနေပေါ်ပြီးတာနဲ့ရှိသေးလားငကိုတဲကမရှိတာလားရှိရမှမရှိတာလားအဲ့တော့ရှိရမှမရှိတာကိုတွေ့တာဒီဘာညာတဲ့တော့ဝိမာသနာညာဘာညာတယ်လဲဘုန်းကြီးကဟောတာလားဖခင်ကဟောတာလားအားလုံးသဘောကျပြီနော်အဲ့ဒါဘာကမ္မထမ်းလဲဇာတုကမ္မထမ်းဘာကမ္မထမ်းလဲနာတိပြတိုးပြတိုးပြကမူလကမ္မတံခန္ဓာကိုယ်ကပုက္ကနဲ့ဣကနဲ့လုက္ကနဲ့ညင်္ဂနဲ့တောင်းနဲ့တင်္ဂနဲ့ဖောက်ပြန်ပြီးပြက်စီးသွားတဲ့ကမ္မတံကဘာကမ္မတံလဲဓာတုကမ္မတံကမ္မတံဘယ်မျိုးပါလဲဒါဖြင့်တို့မူသိအရင်ဆုံးစတဲ့အာထုရမှာကဘာကမ္မတံလဲမူလကမ္မတံပြီးတော့ဓာတုကမ္မတံညံတက်လာရင်ဓာတုကမ္မတံသွားပေါ့ဗျာနောက်ကြတော့တကယ်ညံလေးမြင့်လာတဲ့အခါကျစတဲ့ထန်လိုက်တာနဲ့တပြိုင်နက်တည်းနာတိယအာနာပါနာဖြစ်သည့်ယုံနံဓမ္မဖြစ်ပြက်စသည့်အပြင်တမာတိတောင်အထူးတီထောင်เสียရလဲမလိုတော့ဘူး
นาฎิยาတော့အထူးထိုင်ကြမလို့တော့ပဲထိုင်လိုက်လို့နာฎิยาဖြစ်တည်ရုံနံတမလေးမျက်ချက်သုံးချက်လောက်ကလေးပဲစတာရှိတယ်ဘုံညာကစကနေတိလိုက်တာပဲဘုံညာကလုတ်ကနေလဲတိလိုက်တာလုတ်တာလဲတိတယ်မရှိတာလဲတိတယ်စကနေပေါ်တာလဲတိတယ်မရှိတာလဲတိတယ်ဟုတ်ပြီလားနော်အဲ့လိုခန္ဓာကိုယ်တွေကအသေးစိတ်ဖောက်ပြန်ပြည့်စိတာကိုစတိတယ်ဆိုရင်အတိတဲ့နေရာကစလို့လို့ရှင်းပြီနော်ဟိုတကြနာฎิยาကိုမူပေးထိုင်ရ
ตัวละกันจริงแล้วไม่ถูกยันจริงแล้วไม่ถูกลงลาวริยาจริงแล้วไม่ถูกไม่ถูกยังอันนี้แล้วไม่ถูกสักชั่งใช่ไหมล่ะถ้าเป็นกูใจด่ากูดีกูเย็นชิ้นกูน่าเลยซาเต็งไทยแล้วลูกจ้าดูกรรมฐานอย่างชิบยากูที่ว่ามันมีมาอุปยาสุขังกูมันมีอุปยาส่วนมูลากรรมฐานกูซาไทยเข้ามาล่ะซาไทยแล้วลูกที่เดียวกันเลี้ยงมาเมียลาลูกปยา ซาแตงก็ได้กับชิบยากลิบุตามยินเนี่ยพี่อาสมุลากรรมฐานไทยเดียวมาลูใช่ไหมล่ะอะไรจ้าดูกรรมฐานน่ะตาลายจ่อใช่ไหมเนาะเคยกล่าวมีทำไมเบรมาลีปอลาปอลาปอลาระกาอันนี้สามไม่ใช่ระกาลักษณะตีลายระกาต้องเลยสมาอ๋ออะไรที่ขานาเรามาเท้าเปลี่ยนเนี่ยจะสีเด็ดตบเตียปูเรียเรื่องเล็กแต่ยินเนี่ยต้องเล่นเต้นเนี่ยตบเตียมันทำยังทำมาปอลาเลยขานามาปอลาแล้วทำไมที่ขานาอย่าบาดเจ็บสาเลย จะจำมาบ่ายดีขนาดบาดเจ็บสาเลยมันไม่รู้เนาะทำไมต้องบอกเป้าเต็มหมู่บ้านหมู่เลยต้องหมู่ว้าบอกเป้าเต็มหมู่ทำไมที่ใจหมู่ยกกระดูกไปดูขนาดก็บาดเจ็บสาเลยทำไมดีขนาดมันไม่มีปลาเลยจะมันมันเดียกันทุกข์ก็มาละทุกข์ก็มาละทำไมยาอะไรเลยลูกอะไรเลยเจนอะไรเงาะน้าอะไรเงาะเอาอะไรเงาะ ถ้าตู้บาปิโลดูกาลูย้อนอารมณ์ลูไม่ได้การจะรอปอยามียาขันนาจิโกะตุกขาลาดูกาลาเอ้ยจะจับมียาขันนากว่าดูกาหมดตู้มาปอลาได้แต่ยากันเลยดูกาเข้าใจไหมเนาะถ้าเป็นปอลาดากาดูกาที่เราตู้ยาเราเอาหน้าจีน่าก็จะเข้าใจปอลาอย่างนี้ไปยกระดูกปุ่นนี่ยาเทียร์ละชั้นละสิ่งละแล้วจังสิ่งละกาดูกาสิ่งละกาบาลู ถ้าเป็นเบอร์มาลีปอลาปอลาทุกข์ปอลาลาทุกข์ปอลาลายถ้าเป็นปอลาดากาทุกข์อะไรลูกเป็นปอลาเนี่ยชีดีแล้วไม่ชีดากาเลขาไม่ชีดากาสักเนี่ยปอลาดากาทุกข์ไม่ชีดากาปองไรสันทุกข์เลขาอะไรลูกอ๋อไม่ชีดากาลูกตีไรดากาปองไรสันมาเอาไว้ยังบ้ามาบ้าเราถ้าเป็นยังชงไม่ยกมาท่า อันไหนตาเล็กขนาดกูงาเลยเว้ยพี่เปียถ้าเป็นน้องอากูดูกันเล็กขนาดจ้าเราเลยเขาเป็นน้องก้อมีแต่ยาลิทายเนี่ยทายนี่ได้การจ้าเราเยอะกว่าเลยคนยากันยาไรทีนี้ก็เอาไรทีนี้ก็เชียงไรบ่หัวละไม่เชียงนักกูก็ยาบ้าเอามาเจียมาลุมยาสุดต้องทายละไม่ยานเนี่ยไม่เจียนเนี่ยไม่ไกลเนี่ยลำมันลานเนี่ยได้ ตาสันตาลุยาละอาณาวปิลุยาละอเมงโอปิลุยาละมาลานเนาะทำไมลาดงาปอลาดงาก็กูตัวพ่อเฮียละมาบุญเนาะถ้าหากเจ็ดวันเลยก็จะตัดตาตัวละให้นิบาอุนอนลุสวยท่านยาละทำไมพิเศษยังไงพิเศษยังกูตัวพ่อละตัวพ่อละกูแน่ใจยังละกูไปยังละ ให้ปอลาดาตุตบอตุสามีปอลาดาโมอัตตาละอนัตตาไลคือจะมันเนาะถ้าเป็นยานิดาลิกาเชนิดาลิกาเอานิดาลิกาลูกนิดาลิกามันไม่มีเนาะถ้าเป็นปอลาดากาอนัตตาก็เลยปอวิดาเนตีมาละเจียมาละถ้าเป็นเจียตัวดากาเลขาเจียตัวดากาปอลาดากาเจียตัวดากา อะไรกูอ๋อไม่ใช่ดอกบาลาลูตีไรด่ากันไม่ใช่ดอกบาลาตีไรด่ากันปัญญาเลยแต่นั่นแต่ลักษณะยังงูจีไรยันนั่นแหละอันนี้ชั่วไรดอกบาลาลูอันนี้แต่ลักษณะรุ่งอะไรทุกันลักษณะรุ่งอะไรอันนั้นแต่ลักษณะรอได้ยังสรบยาหยาบเยอะราวแต่กาจะอุลาบุโรยเลยอันนี้แต่ลักษณะลูตัดตัดว่าเราโมหูเลยทุกันลักษณะยังลุงยังแต่กาอีตัดตัดว่าชูมีอะไรโมหูยาเลย
Ananda lakukan aja lo, tetapi tuasu ni ada mubul kaju yang ada. Cepatnya ni lagi dana lakukan aja benar malam malam. Hei, ada doa cuci itu pun setungku tak kau dah bangkai ni dah le. Surau dia ia biar aja. Setungku aku baru tu. Tapi cepatnya macam ni nana lakukan aja benar malam. Ada dan lakukan ramanika wadina. Alu cepatnya kalau macam ni nana lakukan aja benar malam. Lakana Ramanika Watena Powata Pinya. Lakana Ramanika of Chipia Mimigono. Powata Pinya. Ari Chipia Miene Pinya. Chipia Gumine Pinya. Kaja. Te do you what? Te da you what? Tamana. Tamanya Lakana of Chipia Durano. Tamanya Lakanan Aropitova. Chipia Nili Chile. Ayogunan Chile. Lakana Ramanika Watena. Chipia Gumini Aswan Abi. Cipta ni ni dek, pinya pinya ni dek. Hari cipta ni ni pinya kah dek. Tiada nak perinya lu khobar dek. Bahar perinya le? Kamu tiada nak suraga lakna itu tumbah. Madahi tiada nak suraga barat dek. Yang dia tiada nak suraga barat dek. Ane cuci lagi baru. Cipta, ane cuci lagi baru. Tapi cipta ku ni ni dari baru tiada nak. Cipta ku ni ni dari baru. Kan, cipi dia dah lulus cek ni lagi jangan lakukan aje benda baru. Kacau tu baru tu, tirana. Aduh, lakukan aje tu mahu pan-panan aje ni lagi tu. Pekan ni, pekan dua orang lagi tu ni lagi tu kacau. Kain dia ni le sura ayu, lawa omla. Oh, baru di senarau, tanda hari ni. Baru di senarau. Kacau malu, pali juga. Lakukan ramnika, watena, poda binya, tirana perinya nama re. Alu, cipta ku ni ni le apa jamlo? Bah, Yesus ni adalah sini. Tetapi Yewa zamannya, tetu Yewa zaman itu, nisa dinyati bezahana wadina. Nisa dinyati bezahana wadina. Tetu Yewa zaman itu, hari anisa lakukan apa lagi? Pekan le. Pekan lagi, mesti balah lalu. Ti lagi apa jamlo? Pekan lagi, ni lagi apa jamlo? Tahu rano? Tetu Yewa zaman itu, alu, oh mesir apa lah, alu, ti lagi itu ada, apa aku mien lagi itu ada, naisa tinya di, kain dia mien dia lu yutara, naisa sura kain dia mien, tinya sura matara, kain dia mien lu matara, ayuma tadra deti mara, bersehati bersomare, siapa lah, apa aku mien lagi jalan, bahari aku pelai jalan. Kami cipta ni ni raga tirana perinya, tadra dedi ku pen ni raga pahana perinya. Siapa? Kaya kami kami tu sama hi, tercium nama perinya tung malung pabong Yesus ni lah. Tahu tak ino? Kami yoga lu pun lu kena guna bermali pola pola. Oh dah, pola ni zaman macam ni, tercium lah popian lah. Enak yoga lu, dah popian apa? Lu ti ni kerja gua. Tiada kerja juga. Ngaji ada, ngaji awal, ngaji ni sudah jualan lah. Tapi yoga itu cakap zaman ni, yang ada polain le, yoga juga belum nolong tu mana? Ada, siapa ada polain le? Awal ada polain le? Nara ada polain le? Alah, pahpian deh lu, tiada je, tiada aga nyata, tiada aga. Pahpian deh lu tiada aga ngaji ada sudah jualan lah. Oh, ngaji ada sudah jualan lah, pada di kos perada. Saya kaya dari itu, hari itu pelarau. Pahpian aku, pahpian dulu, tiri rama peramu, ati sio nyata perinya. Apa perinya le? Pahpian dulu tiri daga nyata. Saya kaya dari itu, pelai daga perinya. Jalan, mana samau nyata perinya. Si singkat dari itu ye, oh pahpian dulu tiri aduai, ngaya rasa aju, mesti rabu. Si mino. Ada bahasa ini ada, nyata berinya. Lepas itu yang mana? Kami jenih ni, show ni, lain show ni di sini lah. Ada yang lain show ni di sini lo, yoga lo, ada yang ada tuai tuai rumah show dah bawa dia, yang naik bi, bawa dia. Nampak ada, oh kurang ni ni bapa tua dah bisu dia kajar, lekli ceri tu biro mah, kau kuat lo. Kau ni, mah show tak kena, show tak aw, show ni sini kiri piya mah, piya tawa. Ah, show tak bisu dia kajar, kau kuat show yang mah, kau tawa. Ada kiri yau cina, show.
ဟုတ်ကြလားရောက်ရမဲ့နိဗ္ဗာန်ကလည်းအတိအကျရှိပြီလားရှောက်ရမဲ့လမ်းကလည်းထင်ထင်ရှားရှားရှိပြီလားရှောက်တတ်အောင်သင်ပြပေးမဲ့ဆရာကလည်းတွေ့ပြီလားဟုတ်ကြလားကိုယ့်ဘာကိုကောင်းကောင်းမလျှောက်လို့ကြောက်တဲ့ကြတာတော့ဆရာနဲ့မဆိုင်ဘူးညဆိုင်သလားဟေးဟွန်းဒါကြောင့်ရန်သူဝိုင်းတာထွေရောက်ချက်ကပြေးသွားပို့ရလမ်းပေါက်တာလည်းပြေးမထွက်လမ်းတွေ့မဟုတ်ချေတဲ့ကိုယ့်ကိုတတ်မဲ့ရန်သူတွေဝိုင်းနေတဲ့ကြားထဲကဟာရန်သူလက်ကပြေးထွက်ဖို့အတွက်လမ်းကြောင်းတစ်ခုရှိပါရကနဲ့ပြေးမထွက်ငုတ်တုတ်ထိုင်နေလို့အတတ်ခံရတာဒီလမ်းရဲ့အပြစ်လားမပြေးသူရဲ့အပြစ်လားဒီတိုင်းပဲရောက်ရဖြစ်တဲ့နိဗ္ဗာန်လည်းရှိတယ်မဂ်ကိလမ်းတော်ကြီးလည်းရှိတယ်ဒီလမ်းပေါ်ကိုရောက်အောင်သွားတော့နိစနစ်ပြေးမဲ့ဆရာကောင်းတမန်ကောင်းလည်းရှိပါရှိပါရကနဲ့ယောဂီတို့ကဖြောင်းအောင်တန်းအောင်မသွားဘဲနဲ့ဘေးချော်ဟိုချော်ဒီချော်ဟုတ်လားအဲ့ချော်တော့ငောပြီးတော့ရှောက်သွားနေလို့ရောက်ပြီးတော့ကြောက်ကြသွားတာဒီလမ်းရဲ့အပြစ်လားချော်သူရဲ့အပြစ်လားဘယ်သူမှအပြစ်မတင်နဲ့ဒီဆရာနဲ့ငါနဲ့ဟာမကြတယ်ဘူးလို့သွားမလုံနဲ့နော်ဟင်းကိုကကိုကိုလူတာကိုကိုသိပါသေးဘယ်ကောင်းမိတာပြလို့ရှင်မှတ်တာဟိဖောက်ပြန်တယ်လို့သိရင်ဘာတည်းစိတ်နှောင်းဘယ်ကရာတည်းစိတ်နှောင်းအော်အပြစ်ကလေးကိုမြင်လိုက်တော့သာသနာတည်းစိတ်ဟာဖောက်ပြန်တာကတစ်ချိန်နဲ့လားအချိန်ချင်းလားဟာအချိန်ချင်းပေါက်ပြန်တာလေးကိုမြင်နေတဲ့အတွက်ကြောင့်မလို့ပြတ်တယ်ဆိုတဲ့အယူလာပါအောင်မလားပါပါဘာတိစင်လဲရှင်းပြီနော်ဘယ်နာပြင်ယောဂီတို့ဘုန်းကြီးတို့ဖြစ်ပျက်ကိုမြင်နေတဲ့အချိန်မှာလက္ခဏာရေးကဘယ်နှပါလဲ၃ပါလက္ခဏာရေး၃ပါကိုပိုင်ပိုင်နိုင်နိုင်မြင်နေတဲ့အတွက်ဒိဋ္ဌိဘယ်နှမျိုးစင်တာလဲဒါတွေလည်းပြောသက္ကာယဒိဋ္ဌိကန္တရာဒိဋ္ဌိဩစေတာဒိဋ္ဌိဒါကြောင့်နိစ္စသင်ညာတိဒသဟနဝေတိနလက္ခဏာရမဏိကဝေဒနာပွတ်တာပညာပဟာနပရိညာနာမတဲ့ဖြစ်ပြမြင်ရင်းနဲ့လဲကွယ်တဲ့တက္ကာယတတ္တရဥစ္စေတာဆိုတဲ့ဒိဋ္ဌိ၃မျိုးကိုပယ်ထားပါလေတဲ့ဒါကဖြစ်ပြမြင်ရင်းနဲ့ပယ်ထားမှာမို့အပွားဉာဏ်နဲ့ဖြုတ်တာဒါဉာဏ်နဲ့ဖြုတ်တာလဲဟုတ်သူ့ကိုအပိဓာန်ပြုတ်တယ်လို့ပြောလို့ရသေးရလားမရပါဘူးဒါကြောင့်အတိဉာဏ်နဲ့ဖြုတ်တာကတက္ကာယဒိဋ္ဌိအပွားဉာဏ်နဲ့ဖြုတ်လိုက်တာကသတ္တရာဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိအပွားဉာဏ်ဘယ်ချိန်မှပေါ်လဲလို့မင်းဖြစ်ပြက်မြင်မှပေါ်တာအပွားဉာဏ်ဘယ်ချိန်ပေါ်လဲဒါပြန်အပွားဉာဏ်ဆိုတာဘယ်ချိန်ရလဲမင်းယင်ဖြည့်ပြက်မြင်တဲ့အချိန်ရတယ်ဘယ်ချိန်ရတော့ရှင်းပြီနော်အားလုံးသဘောကျပြီနော်ဒါကြောင့်အတိဉာဏ်ကတက္ကရာဒိဋ္ဌိသင်တယ်အပွားဉာဏ်နဲ့သတ္တရာဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိဆင်းတယ်အတိညာဉ်ဆိုတာကညာတာပရိညာအပွားဉာဏ်ဆိုတာကသီရဏပရိညာရှင်းမလားဒီကြားရက်ကတည်ငါအပြင်ဖြစ်ပြက်မြင်သမှဒိဋ္ဌိ၃မျိုးမစင်လားဆင်းနေတာဟဲ့ဟာဒိဋ္ဌိ၃မျိုးကိုတည်ငါအပြင်ပယ်ထားတာမို့ပဟာနာပရိညာဘာပရိညာတော့သူကတော့အပြီးတိုင်းပယ်တာလားဖြစ်ပြက်မြင်စဲပယ်တာလားအဲ့ဒါကြောင့်သူ့ကိုတော့တတင်ကပဟံဝိခံပနပဟံလို့ဒီလိုသုံးပါတယ်တတင်ကဆိုတာတခဏပယ်တာပေါ့ဝိခံပနဆိုတာတော်တော်ကြာကြာကလေးတော်တော်ကြာကြာကလေးဆိုတာကတဏှာတရားထိုင်ရင်ဖြစ်ပြက်တဏှာမြင်တဏှာလုံးပယ်တာနိုင်ဝက်ဖြစ်ပြက်မြင်နိုင်ဝက်လုံးပယ်တာဒီလိုပြောတာနော်ဟာတဏှာကွယ်ဖြစ်ပြက်မြင်တဏှာကွယ်လုံးပယ်တာနှစ်နိုင်ဖြစ်ပြက်မြင်နှစ်နိုင်လုံးပယ်တာအဲ့လိုခတ်ကြာကြာလေးပယ်နိုင်တာကိုတော့ပဟာနာပရိညာဒါဖြစ်ပြမြင်လို့ပဲတာနော်ဖြစ်ပြမမြင်တော့ဘူးဆိုတဲ့အခါကျတော့ငမလေးကိုဟိုစီမံကိန်းဒီစီမံကိန်းတွေစွဲနေတော့လည်းပဲသတ္တရာဒိဋ္ဌိကလာတော့တာပဲကျတော့ရှင်းကောရှင်းရလားအဲ့တော့စီမံကိန်းအရှိန်ကြီးစွဲနေတော့သတ္တရာကဝင်တော့တာပေါ့ဗျာဒီကြားထဲမှာစီမံကိန်းစွဲနေတာဒါအများကောင်းစားတဲ့အလုပ်လုပ်တာပဲလို့ညံကလေးနဲ့ပိုင်ချပိုင်ချပိုင်ချသွားရင်တော့အကြောင်းမဟုတ်ဘူးပေါ့ဗျာနောက်မလို့ရှင်ရှင်းစဲယောဂီကတော့ဖြစ်ပြမြင်စဲမှာပဲဒိဋ္ဌိကကွာတယ်ဖြစ်ပြမမြင်မဲနဲ့ကာယတည်းစီပါရင်းနဲ့ဖြစ်နေတဲ့အချိန်မှာတော့ဒိဋ္ဌိကပြန်ကိန်းနေတယ်လို့ဆုံးဖြတ်ပါရှင်းမလားအဲ့တော့မြင်တဲ့မြငါမြင်တဲ့ငါကြားတဲ့ငါနာတဲ့ငါစားတဲ့သွားယူလိုက်ပြန်တော့လဲဗာဒိဋ္ဌိဖြင့်သက္ကာယဒိဋ္ဌိဖြင့်ဟောတာဖောက်ပြန်တာပဲလို့မြင်လိုက်ပြန်တော့လဲဗာဒိဋ္ဌိပြုတ်သက္ကာယဒိဋ္ဌိပြုတ်အပိဓာန်ပြုတ်တာလားနှလုံးသွင်းမှန်စဲပြုတ်တာလားဒါကြောင့်မလို့တည်ငါဆိုတာကတိစဲခဏပြုတ်တာကိုတည်ငါပဟံဝိခံပနကဖြစ်ပြမြင်စဲတလျှောက်လုံးပြုတ်တာကိုဝိခံမနာပဟံဟုတ်ပြီနော်တကယ်အကြင်များယောဂရီဖြစ်ပြက်ကလေးကိုရှင်းနေညအောင်မှာဖြစ်ပြက်လေးလုံးလုံးချုပ်ဆုံးသွားပြီချုပ်ဆုံးသွားတဲ့နိဗ္ဗာန်ကိုမြင်လိုက်ပြီဆိုတဲ့အခါကျတော့
ยอกกระโดดยิ่งตั้มมอสีราปะฮันเนี่ยอะไรจ้าเราฮาริเจดีก้าลงลงเกี่ยวกับอะไรอาคาจ้าเราชิบเย่เมียเมียมันเมียเมียตุ้มบ่รู้ใช่ไหมล่ะทุกอาทิตย์สิ่งที่ยอกลุลุว่ามาปะฮันน่ะปริญญาสิ่งที่ยอกลุลุว่ามันลุ่มมาปะใช่ไหมล่ะอารมณ์ตัวจ้าวินอ่ะแต่อารมณ์ที่ตีนี่เดี๋ยวลุ่มมาซะมากามีอ่ะเนาะแล้วขณะยิ่งตัวมาบุปผันไปในในเมียไรกันเนี่ยเดี๋ยวที่ตัวมีกว่าเดี๋ยว ชูเดนเนียมาเลยเว้ยชูนี่กันเลยนั่นมีอุศิเดลุมาปะอะไรชูนี่นั่นมีว่าบาลุงเว้ยเจ็ดตามมาตนาชูนี่เจ้ากับบาลุงเนี่ยก็อุริยาเบียชูนี่เนี่ยกับบาลุงชูนี่เป็นนั่นมีว่าเลยแต่ตามมาตนาชูนี่สุรากาตงตัดดาบอย่าตามมาตนาสัตตงตัดดาสิ่งเช่นนั้นตงตัดดามาปีนี่ดาวุตามมาตนาเนี่ยจะลุตงมาเลยจำจำไหมเนาะสิ่งเช่นใดเย ต้องตัดได้มาปีนี่เราก็บ้าขอรับเราตามมาตนาตามมาตนาชูมีถ้าพยายามไปดูมาเลยดิฉันนี่ชื่อเราเนี่ยชื่อเราพยายามกันเลยเจ้าดูว่าทับยอดเลยบาดีเลยพอรู้ยอดเลยสุดก็กิสันโดวากิสันโนมิติปัจจานาติมิติโนวานิติโนมิติปัจจานาติทิโดวาทิโดมิติปัจจานาติตยานโนวาตยานโนมิติปัจจานาติทิโดวาทิโดมิติปัจจานาติสาดีอะไรมาบ้างพยายามสิ่งกูรู้ไม่ดีก็ตัวเองตัวเดียวตีสายเองสายเดียว เอ้ยเอ็ดเดลูอาคานาโกระเอ้ยเอ็ดเดลูติสุลตาการ์เอ้ยเอ็ดเอ็ดเอ็ดเดลูมาถ้าพยายามเลยมองเราเหรอเหรอเข้ามาเลยยกระดูกจีนจีนเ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 นลูบาลูกาลูมาเขาไปเนาะเอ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 าไปเนาะลูบาลูกาลูมาเป็นยังไงเนาะถ้าเป็นเอ็ดเดลูชูนี่กูบาชูนี่ดูตามมาตนาชูนี่ตามมาตนาชูนี่เนาะมันมามูลามาเนี่ย พยายามเลยมโหล่ะพอเลยพอไปเนาะเขามีอะไรตามมาตนาชูนี่ชูนี่ก็เราอยากต้องการอะไรด้วยยาเองยาเลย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 มาเปล่ามาเช่นเอออะไรยาเลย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 มาเปล่าเนี่ยก็พอไปเนาะตัวเองเลยตัวเดียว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 มาเปล่าเนี่ยก็พอไปเนาะเจียนเลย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 มาเปล่าเนี่ยก็พอไปเนาะอะไรก็ตามมาตนาชูนี่ตัวเดียวก็รู้เช่นตัวเดียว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 มันนะนั่นแหละเจียนอะไร ตัวอะไรตัวอะไรตัวอะไรมันนะเขาไปเนาะอะไรบาสุนีโร่ตามมาตนาชูนีมันมีเนาะตามนี้ตามมาตนาชูนีดีปอยาคานาโกชูมันนิรามุกอภิเกตีรามุกตามมาท่าอภิเกตีรามุกบาลเฮ้ถ้าจังตุกุตามมาท่ายานิกาลันเซนตุลุตงเนี่ยบาลันเซนเลยถ้าจังตามมาตนาชูนีดี ธรรมดาอย่างนี้ก็ลันเซนธรรมดาอุสาวมีดอกมาเชื่อเชื่อวิปัสสนาคุเตยในบางกวนสามเอ๋ตัวอาจารย์ต้องพากูอุสาวน่าเลยธรรมดาอุสาวน่าใช่ไหมเนาะถ้าปุญญาลันเซนกูพิจารณามาเรื่องมันเดือดเดือดเราเหรอมาพิจารณาบ้างมันมาเรื่องอยู่กันเลยไปละลันเซนกับบาลันเซนโน่ธรรมดาอย่างนี้ก็ลันเซนแต่ด้านอาบีที่ธรรมดาอย่างนี้ก็ลันเซนเนี่ยธรรมดาน่าชื่อนี้ดี แต่เช่นกองทุนนู้นไม่ยังแต่ด้านสี่เดียกันละเดียกันละรู้แต่ด้านสี่เราเลยอีสิสิบอกอย่างเพราะอะไรล่ะแต่ด้านสี่เดียกันละก็ได้อีสิสิบมามันจะบุเพราะอะไรล่ะแต่ด้านตัวเดียกันละมาตัวเล็กๆอ๋อกูกันตั้มท่านเนี่ยเป็นเดียวกูเป็นนี่เป็นเช่นเดียกันละเป็นเนี่ยเป็นอย่างกันเนี่ยเป็นลูตีแม่สุดาเป็นลูตีเนาะไม่ได้หูเดียแต่จะกูว่าตั้มท่านเราก็เลยสิ่งเดียวบาสุตีเลยตัวอย่างกันวิปัสสนาบุไม่ยาวบุตั้มท่านเนี่ยเลยตีอย่างกูจะไม่น่าละน่า
Ya ya mati, eh mati, lo lo mati dari. Apa sih kau tiada mau baru he? Eh dahku wibadana lo ni lo kita boleh. Tuhaja he lah. Tiada bejung, bejung, hota mana tu lo mau di labu? Tuhaja mino, tapasun ni lo, tamadana suni, langsenga, tamadaya ni kal langsen. Si mino, tapi tua tua mati yo, sah sah mati yo. Oh loba sekali bola, oh loba sekali bola lo ti. Tuhan asyik lipat lalu, Tuhan asyik lipat lalu, tidak di, apa sih kau tidak mau baru he? Enak aku wibat na tuan lo ye, saya kurang ah wibat na nanti macam kue lalu tak mana? Siapa na? Kekau ni tadi not lo not mewa baru, uria beri asin, asin ni lele he. Tapi uria beri asin ni sura, uria ga sedia, uria ga tiad, uria ga, mana mungkin? Kekau mi dah bilang tuamu kira sah sujatu, uria beri aku tuamu di mana sah mana?
Then Father Gajara Yoguru, Quiet Lion, and your Menapai, Lani Valley Show, and Jamai Lekong, Tamari Leia, Pinale, Tepovia, Pella, the Chainema, a little Tomu Luari. Not a lame you, we let Charabovia. Pella, we let Chayen, Jamai Le, Nino, a CSA, Pile, Tamari Le, Yai, Pinale, Toyen, the Lucanania, and Shaman Sule Yarabovia. အဲနမလို့ရှိရင်လေယောဂရုရေလမ်းလဲရှောက်ရင်အတင်းလဲနေရင်ဒေဦးလဲရောက်ရင်ပေါ့ဗျာတချို့ကမဟုတ်ဘူးဗျာကိုယ့်လူကိုယ်မလုပ်ဘဲနဲ့အဲအမြတ်မထုတ်တတ်ဘူးအဲ့ဒါလမ်းရှောက်ရင်အတင်းနေနေတာအဲအကြတော့အစီရိကပို့ပို့ပိတ်သွားရောခေကောင်းမိတာလို့ရှိရင်ခေရှောက်ချင်းအစီရိယပုံနဲ့ရှိကြသူရှိမနော်ဒါဖြင့်ယောဂရုရှောက်ပြီဆိုကြတဲ့ကိုယ်ကလည်းပဲတကယ်တမ်းလမ်းရှောက်တာသွားချင်တာကနန်းသွားတ
ตะบอหลุเตตะบอเนาะตะมารีอากองลุจั่วเด้มาเด้ลั้นเด้ล้วยเด้ฉะเด้ลุเจซุศีนี่กะติลุ50ปะบะเนาะตะมารีอากองลุจั่วเย็นจั่วเด้ลุติเปบะเด้เจซุศีนี่กะหั่นนะอ๋อมาเย็นมาเด้ลุติเปบะเจซุศีนี่กะเนาะจั่วเด้มาเด้ชื่อกูตวยเย็นโตเด้ลุติเปไล่ดาเมลิก็จั่วเด้มาเด้ลั้นเด้ดาลั้นเด้ลุขอ ပြီးတော့ခဲဒီပါနဲ့တွေ့မှာဆိုလို့ဆိုရင်လည်းပါလို့ရှောင်းလိုက်တာရှားလိုက်တာလွှဲလိုက်တာမရှိဘူးလားဟမ်ကြွရတယ်မရတယ်လှမ်းတယ်လွှဲတယ်ခြားတယ်ဆိုတော့အမူအရာ၅ရပ်ပေါင်းသတ်ပြီးတော့လှမ်းရုပ်တစ်ခုလို့ပြောထားတာဘောကြလားလှမ်းရုပ်တစ်ခုမှာကြွရတယ်မရတယ်လှမ်းတယ်လွှဲတယ်ခြားတယ်လို့အမူအရာဘယ်နှမျိုးပါတော့၅မျိုးအဲ့ဒါကိုဘာရုပ်တစ်ခုလဲလှမ်းရုပ်တစ်ခုမှတ်မိပြီနော် အဲ့တော့ဥရိယဘယရရှင်ကသမ္မတနာရှင်ကကြွရင်ကြွရတယ်လို့ပြတာမရင်မရတယ်လို့ပြတာလှမ်းရင်လှမ်းတယ်လှမ်းတယ်လို့ပြတာလွှဲရင်လွှဲတယ်လွှဲတယ်လို့ပြတာချရင်ချတယ်လို့ပြတာတိတယ်နော်အနောက်တကလှမ်းလာပြန်ပြီလှမ်းတယ်လို့ပြတယ်ဟုတ်လားအဲဒါကကြွရတယ်ပြတယ်မရတယ်ပြတယ်လှမ်းတယ်ပြတယ်လွှဲတယ်ပြတယ်ချတယ်ပြတယ်အမူအရာတိုင်းအမူအရာတိုင်းကိုသူကတိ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 ပေးနေတာမမမမပေးနေတာဒီသမ္မတ
ตมถาตมถาဖြစ်တော့ตมถากุตุတော့ไม่เอาล่ะวิปัตตนาတော့မဖြစ်သေးဘူးသူတို့ตั้วมั้ยเนาะแกดาပြวิปัตตนาဖြစ်အောင်ဘယ်လိုตั้วมั้ยလဲလှမ်းနေတဲ့အချိန်တော့อ๋อလှမ်းနေတော့ကတော့လှမ်းရင်လှမ်းမှန်းတိနေတယ်ဟုတ်ပြီเนาะဒါလှမ်းလှမ်းတိနေတာဒီအဖြစ်ကိုတိတာဘာတိတာလဲချလိုက်တဲ့အချိန်အဲ့ခုနကလှမ်းနေတဲ့ဘောလေးရှိသေးလားဟုတ်ပြီသွားပြီတော့ เอาได้แล้วฉะไล่ได้เฉยไอ้คุณน่ะก็ลั้นนี่ได้ตัวนี้ရှိသေးล่ะဆိုတော့ก็ลั้นနေတဲ့ตัวนี้ရှိသေးล่ะเอ๊ะไอ้ห่าก็ฉะไล่ได้เฉยมาลั้นยุคนี้ก็เลยไม่ရှိอยู่ไอ้เจ้าก็อ๋อไม่ရှိတော့บาล่ะบดุก็ตีตาတော့ญาณก็ตีตาก็เลยลั้นน่ะลั้นมันตีเลยว่าอภิกุตีตาหมดตมถะฉะไล่ได้เฉยมาอ๋อไม่ရှိတော့บาล่ะลูกตีไล่ตาดิอเปยก็ตีตาหมดวิมานนา ဒါတော့လှမ်းတာလှမ်းတာလှမ်းမှန်းသိနေတာကအဖြစ်ကိုသိတာဖြစ်တာဒီဥဒိယဖြစ်တာဒီဖြစ်တာဒီဖြစ်တာဒီရှိသေးလားမရှိတာကဝရပြက်သွားတာကဝရဒါကြောင့်ဥဒိယဝရပြောပါလားတော့ဥဒိယဝရအဲ့ဒါကိုမရှိတော့ပါလားလို့သိလိုက်တာတခြားလားညံလားဟဲ့အဲ့ဒါကိုဥဒိယဝရညံတဲ့ရှင်းမလားဒါကိုဥဒိယဝရရှုမီရှင်းမလား ကဲချုပ်သွားပြီပြက်သွားတာလားနောက်တလန်းအစားထုတ်တာလားနောက်တလန်းလေးအစားထုတ်အော်ဒါလှမ်းရုပ်ကလေးပါလားသိနေနော်ချလိုက်တဲ့အချိန်ရှိသေးလားဘာဖြစ်သွားပြီတော့ပြက်ရင်ပြီးရောလားနောက်တလန်းအစားထုတ်လားဟောလှမ်းတာလမ်းမှန်းသိတော့ငါဘာလို့သိတာလဲချလိုက်တော့ရှိသေးလားဘာလို့သိတော့နောက်တလန်းအစားထုတ်တာမသိဘူးလားဘာလို့သိတာတော့ ครับล้านยุคนี้ก็ผิดแล้วเปลี่ยนแล้วอลกาไหนน่ะเบยอ่ะผิดเบยอ่ะเปลี่ยนมามาดิเบยสอดอย่างไม่ลุกไล่เนี่ยเพราะฉะนั้นตะชะผิดๆผิดๆผิดๆเบยก็ผิดเบยอ่ะเปลี่ยนมาแล้วไม่ได้อยู่สุดๆลุกผิดล่ะเนี่ยถ้ามาแล้วไม่เว้ยเนี่ยอลกาอะห่าผิดๆผิดๆโซสุดลุกแล้วพี่တော့บ้ามาแล้วไม่รู้ตัวอ่ะผิดๆผิดๆอ๋อน่ะยัดได้จ้ะแล้วก็ๆซวยน่ะดูเว้ยอะเต็นน่ะบีให้ดูเว้ยเบยโลกน่ะกูมันไม่ขันไหนมูบ้
ဟုတ်ရဲ့လား
မရွယ်ပါနဲ့မတိုက်ပါနဲ့သူများကိုမစောင်းပါနဲ့ဟုတ်ရဲ့လားစောင်းငှဲ့လွန်းတော့စောင်းစောင်းလွန်းတော့ရွယ်ရွယ်လွန်းတော့ဘာမှကြံဘူးလေဟုတ်ရဲ့လားဒါကြောင့်မစောင်းနဲ့မရွယ်နဲ့မှန်မှန်ကလေးလမ်းကြောင်းပေါ်မှာအတိကျွယ်အောင်ကျေလွတ်စပ်ပေးဟုတ်ပလားနော်ဒါဖြင့်လှမ်းတာလမ်းမှန်သိတာဒီအဖြစ်ကိုသိတာဖြစ်တာကဥဒေယပြက်တာကဝေယအဖြစ်ကိုမြင်တာဒီသမထအပြက်ကိုမြင်တာဒီဝိပါဒနာရှင်းမလားအဲ့ဒါဘာရှင်နေတော့ကုရိယဝရရှင်နေဘာရှင်နေတော့အားလုံးသဘောကျရဲ့လားဒါပြန်ကုရိယဝရရှင်နေကိုလမ်းစဉ်ကပြောလို့ရှိရင်ဝိပဿနာယာနိကလမ်းစဉ်ဘာလမ်းစဉ်လဲမှတ်မိပြီနော်ဝိပဿနာယာနိကလမ်းစဉ်ဒါကိုပါဠိတော်ကဘာပြောတယ်လဲသမုဒိယဓမ္မနုပတိဝါရူပတမေဝိဟရတိသမုဒိယဓမ္မဖြစ်ပေါ်လာတော့ရူပတမေလမ်းနေတဲ့ရုပ်ကလေးပေါ်၌ဝိဟာရတိပဇာနာတိအတိကလေးနဲ့လမ်းပေးသမားတဲ့ဟောလမ်းနာကိုလမ်းမှန်သိပေးပါလို့ဒီလိုပြောတာဗျာပါဠိတော်ကဟုတ်ပြီနော်အဲ့တော့သိပြီတယ်ဆိုလို့ရှိရင်လည်းလမ်းနာလမ်းမှန်သိနေုံနဲ့လည်းတင့်တယ်မနေပါနဲ့တဲ့ပါဠိတော်ကဘာသာပြောတယ်လဲဝယဓမ္မနုပတိဝါရူပသမိန်ဝိဟာရတိတဲ့ဝယဓမ္မပြက်သွားတယ်ချလိုက်တဲ့အချိန်မှာလမ်းရုပ်ကလေးရှိသေးလားအဲမရှိတာတခြားလားပြက်သွားတာလားအဲအဲ့ဒါလေးကိုပဲဝယဓမ္မပြက်သွားတဲ့လမ်းရုပ်ကလေးအပေါ်၌ဝိဟရတိပဇာနာတိတိပီးလိုက်ပါတဲ့ဟုတ်လားလမ်းတာလဲတိပြက်တာလဲတိနောက်တလမ်းအစားထုတ်တာလဲပြက်တာလဲအဲဒီနှစ်ချက်လုံးကိုတိမတာလဲဝိပဿနာရှင်းမလားပြရသေးတဲ့ဆရာအပေါ်မှာမူတည်တယ်တချို့ဆရာကသမထယာနိကဥဆောင်ရေးသမတနာရှင်နည်းပြပေးတယ်ဟာတချို့ဆရာကတော့ဥရိယဘုရားကနေဓာတ်ရိုက်သွားပြီးတော့မှဝိပဿနာလမ်းစဉ်ကိုပြသေးတယ်။ရှင်းမလား။သူ့တာဝကနဲ့သူကျွတ်တန်းဝင်အောင်ချွတ်လိုက်မယ်။သူ့မူမှန်နဲ့ငါ့မူမှားတယ်ငါ့မူမှန်နဲ့သူ့မူမှားတယ်သွားလုံမနေနဲ့။အားလုံးဟာတခြားရောက်ကြောင်းလားနိဗ္ဗာန်ရောက်ကြောင်းလား။အဲဒါကြောင့်သမတနာရှင်ကြီးကသမထယာနိကလမ်းစဉ်ကနေသွားပြီးတော့နိဗ္ဗာန်ကိုဝင်မလို့။ဟောဝိပဿနာယာနိဒီဘက်ကဥရိယဘုရားရှင်ကြီးကဝိပဿနာယာနိကလမ်းစဉ်ကနေတော့နိဗ္ဗာန်ကိုဝင်မလို့ကိုကတော့မသိတောင်မသိပါဠိမသိဘာမသိပဲနဲ့စွတ်စွတ်ပြီးတော့မဝေပန်လိုက်နဲ့ဝေပန်ရင်အလကားနဲ့ကို့မှာအရိယူပဝါဒံတရေဒီမထိုက်လားထိုက်မလားအဲထိုက်သွားမယ်အာလုံးတော်ချရဲ့လားရှင်းကောရှင်းရဲ့လားဒိဋ္ဌာကြောင့်မလို့ကိုကကိုဝေပန်ပေါ့ဥရိယဘယရှင်နီးကဝိပဿနာယာနိကလမ်းစဉ်ဝိပဿနာယာနိကလမ်းစဉ်ရဲ့တတန်းကတတန်းတူတဲ့ကာလဘယ်ကာလတော့တတန်းဆိုတဲ့ကာလမှာမြန်မြန်ဆန်ဆန်နိဗ္ဗာန်ဝန်ဆံဖို့မြန်မြန်ဆန်ဆန်သောတာပန်တည်ဖို့အတွက်ဥရိယဘယရှင်ကြီးကိုပေးထားတယ်လို့မှတ်ပါ။ဒါကြောင့်ခရီးရှင်ကြီးဘယ်နှမျိုးပါလဲ။ကိုကြိုက်တဲ့လမ်းကိုရှုကိုပိုင်ညာနဲ့ရွေးချယ်။ဟုတ်မလား။ဘာမဲ့သမတနာမသွားနဲ့ဥရိယဘယနဲ့သွားဥရိယဘယနဲ့မသွားနဲ့သမတနာနဲ့သွားလို့ဘသူမှချုပ်ပိုင်ကိုမရှိဘူး။ကိုညာပါရင်ပါတယ်လို့ကြိုက်တယ်လို့သုံး။သဘောကျရဲ့လား။ဟင်ဥရိယသမတနာနဲ့ပြီးတော့သွားမယ်ဗျာဆိုသွားပေါ့သွားပေါ့ဗာလို့တော့သွားလေသွားလို့သွားပေါ့ဟောအချိန်တိုင်းတော့ရောက်တယ်မှာဘယ်တော့အချိန်တိုင်းမှလည်းတရားမပြောတတ်ဘူးတော့ဟုတ်ရဲ့လားဟာဥရိယဗျာနဲ့လည်းသွားပေါ့အချိန်တိုင်းရောက်မှာပဲသူလဲဟုတ်ရဲ့လားဒါဖြင့်ကိုအလုံးလုံးတဲ့အပေါ်မှာပဲမူတည်တယ်ဒါပေမဲ့တမထနဲ့နိဗ္ဗာန်မရောက်တာတော့အမှန်ပဲရှင်းမလားတမထနဲ့တင်းတိမ်ပြီးတော့မှတမထလောက်နဲ့ပြီးတော့ပြေးသွားအချိုးပေးဓမ္မလေးရှင်းမနော်ဒါပြန်ဝိပဿနာကနဲ့မဉဏ်ကျေစုပြုရေဘယ်ကိုမျက်မှောက်ပြုမလဲနိဗ္ဗာန်ကိုမျက်မှောက်ပြုမယ်ရှင်းမလားဒါပြန်ခဏရှုနည်းဘယ်နှမျိုးပြေးတယ်လဲနှမျိုးဘာနဲ့ပါတော့သမာဓနာရှုနည်းနဲ့ဥရိယဘယရှုနည်းသမာဓနာရှုနည်းကသမထယာနိကလမ်းစဉ်တတန်ရှည်တဲ့ကာလမှတ်မိပြီနော်ဥရိယဘယရှုနည်းကဝိပဿနာယာနိကလမ်းစဉ်တတန်ဆိုတဲ့ကာလရှင်းမနော်ဖြစ်ပြတဲ့ချက်မြင်လက္ခဏာရဲ့ဘယ်နှပါးတော့သုံးပါလက္ခဏာရဲ့သုံးပါးကိုမြင်လိုက်တာနဲ့ဒိဋ္ဌိဘယ်နှမျိုးစင်တာလဲသုံးမျိုးရှင်းမလားသဘောကျပြီနော်ကြိုက်ကြံတဲ့တရားမြတ်မြတ်မှာဟောကြားဆိုနိုင်စီပြီးတော်ချအောင်ဆိုဗျာ